လင်းလိုခြင်းသလောက်သာနိဗ္ဗာန်လိုခြင်းရင်ရတာကြာလာဟောဒီဟာကြီးတွေပြောမရားလိုခြင်းသလောက်သာနိဗ္ဗာန်လိုခြင်းတော့ပေါက်လားအခုဒီခုနင်တို့ကိုပြန်မေးလင်းလိုခြင်းသလောက်နိဗ္ဗာန်လိုခြင်းပြီလားလို့လင်းမျောသလောက်များနိဗ္ဗာန်မျောဘူးသလားမေးကြည့်ဟမ်တရားတွေရောတော့ပါလားဟမ်အခုမိမပိုးသလောက်များနိဗ္ဗာန်ပိုးဘူးလားပိုးဘူးပါဘူးဟမ်ရှင်းတယ်နော်ဒါဖြင့်နိဗ္ဗာန်ကိုလိုချင်းမရှိတာဒီနိဗ္ဗာန်ရဲ့အနှစ်သာရကိုမသိလို့တကယ်ကဦးဇင်းတို့သူတော်ကောင်းတို့တကယ်ပန်းတိုင်အစ်စ်ကကဲသီလသိက္ခာမရှိဘဲနေရတဲ့ဘဝနဲ့သိက္ခာနဲ့နေရတဲ့ဘဝဘယ်ဟာတန်ဖိုးရှိလဲ